အားလုံးပဲမင်္ဂလာပါခင်ဗျာ Data Tree Channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီကနေ့မှာတော့ကျွန်တော်တို့ Channel ကနေမြန်မာသက်ကလေး1384ခုနှစ်အတွက်သူရိယသိဒ္ဓန္တမန္တလေးမဟာသကြံစာမ900သသမီများအတွက်တနစ်စာ Horse Run ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မဟာသင်္ချန်စာအလွန်ရမဟာသကြံကြချိန်မှာ1383ခုနှစ်နောက်တကူလာဇန်14ရက်ခရစ်နှစ်အပြင်ဆိုရင်2022ခုနှစ်ဧပြီလ14ရက်ကြာသပတေးနေ့မြန်မာစံတော်ချိန်နဲ့17:59မိနစ်31စက္ကန့်အချိန်မှာဖြစ်ပါတယ်။မဟာသကြံအကြက်ရက်မှာ1383ခုနှစ်နောက်တကူလာဇန်15ရက်ခရစ်နှစ်အပြင်ဆိုရင်2022ခုနှစ်ဧပြီလ15ရက်တောက်ကြနေ့ဖြစ်ပါတယ်။မဟာသင်္ချန်အတက်ချိန်မှာ1383ခုနှစ်နောက်တကူလာဇုတ်တရက်ခရစ်နှစ်အပြင်ဆိုရင်2022ခုနှစ်ဧပြီလ16ရက်စနေနေ့မြန်မာစံတော်ချိန်ညနေ 4:04 မိနစ် 73 စက္ကန့်အချိန်မှာအသင်းကျန်တက်မှာဖြစ်ပါတယ်။နှစ်စံတရက်နေ့ကတော့1384ခုနှစ်တကူလာဇုတ်နှစ်ရက်ခရစ်နှစ်အပြင်ဆိုရင်2022ခုနှစ်ဧပြီလ18ရက်တနင်္ဂနွေနေ့သုဒ္ဓတိတ်ဖြစ်ပါတယ်။အခုတင်ဆက်မယ့် Horse Run ကိုသူရိယသိဒ္ဓန္တမန္တလေးမှာအသင်းကျန်စာမ900သသမီများအတွက်တနစ်စာ Horse Run ကိုကောင်းနှုတ်တင်ဆက်ပေးမှာဖြစ်ပါတယ်ဒီ Horse Run ဟာ1384ခုနှစ်စံတရက်ခရစ်နှစ်အပြင်ဆိုရင်2022ခုနှစ်ဧပြီလမှစတင်ပြီးတော့တနစ်တာကာလပတ်လုံးအကျုံးဝင်မှာဖြစ်ပါတယ်မဟာသင်္ချန်စာအလို့ရတနင်္ဂနွေသသမီတွေဟာဒီနှစ်အတွင်းအလောက်ကံရွေးချယ်မှုများပါမယ်သို့သောအလုံးမမြဲတတ်ပါဘူးမိသားစုနဲ့အဆင်မပြေဖြစ်တတ်ပါတယ်ဖခင်အကိုတို့နဲ့ပတ်သက်ပြီးတော့စိတ်ဆင်းရဲစရာတွေကြုံရတတ်ပါတယ်အင်းအိုင်ရေလုံငန်းအုပ်လုပ်ငန်းများအင်ဆောက်ပစ္စည်းနဲ့ပတ်သက်သောငွေကြေးအလိန်ခံရတတ်ပါတယ်ဥကောင်းနဲ့ပတ်သက်သောအနာတရဖြစ်တတ်ပါတယ်ရွှေနဲ့အကျိုးဆောင်ပွဲစားလုပ်ငန်းတို့မှာအကျိုးအမြတ်များရရှိနိုင်ပါမယ်ကျန်းမာရေးမှာတော့ဦးကြယောဂတဲ့အိမ်နဲ့မိရယောဂဝိဒနာများဖြစ်ပွားနိုင်ပါတယ်။တနင်္လာစနေနံသားသမီးတွေနဲ့လုပ်ငန်းအကျိုးတူလုပ်ကင်ခြင်းမှာအကျိုးမပေးတတ်ပါဘူးညံတတ်ပါတယ်။ကြာသပတေးနံသားသမီးတွေနဲ့အကျိုးပေးတတ်ပါတယ်။ပညာရေးမှာတော့အစာပိုင်းအကြက်အတဲတွေအခက်ခဲတွေကြုံရတတ်ပြီးနောက်ပိုင်းမှာတော့အောင်မြင်မှုတွေတိုးတက်မှုတွေရရှိပါမယ်။အဆိုးအညံ့တွေပြေပျောက်ပြီးကောင်းကင်တွေရောက်လာစေဖို့ယရယာအနေနဲ့ကတော့မွေးနေ့နဲ့9:45မိနစ်အချိန်မှာအဝါနုရောင်အဝယ်စားဝစ်ဆင်ပြီးတော့စနေနံဖျားမှာကောင်းညင်ပေါင်းဆွမ်းကတ်လူ၍လူရစုတောင်းမှာဆက်လက်ပြီးတော့တနင်္လာသားသမီးတွေအတွဲတနင်္စာ Horse Run ကိုဖတ်ကြားပေးမှာဖြစ်ပါတယ်တနင်္လာသားသမီးတွေဟာဒီနှစ်အတွင်းဝင်ငွေကောင်းပေမဲ့လို့အသုံးစိတ်များအတွက်စိတ်ရင်းမရှိပဲဖြစ်တတ်ပါတယ်မိခင်ဘက်ကနေကောင်းကျိုးတွေခံစားရပါမယ်သူတို့ကိစ္စကိုမစီမဆိုင်ဝင်ပါတတ်တဲ့အတွက်ကြောင့်ပြဿနာများရှင်းရာအခက်အခဲများကြုံရတတ်ပါတယ်။ကျောင်းမြတ်ယတနာလုပ်ငန်းကားအသင်းထောင်ခြင်းကိုယ်ပိုင်ကျောင်းဖွင့်လှစ်ခြင်းခြံလုပ်ငန်းလုပ်ခြင်းစသည်တို့ကနေအကျိုးမြတ်များရရှိနိုင်ပါတယ်။အခြေရေးမှာတော့စမ်းပွင့်ပါမယ်။လူချစ်လူခင်ပေါ်များပါမယ်။အကျွမ်းတန်တတ်ပါတယ်။ခီးတွေအများကြီးထွက်ရနိုင်ပါတယ်။ပညာရမျိုးစုံလေ့လာစီးပွားခွင့်ရပြီးတော့တိုးတက်မှုတွေအောင်မြင်မှုတွေရှိပါမယ်။ကျမ်းမာရေးမှာတော့စိတ်ပိုင်းဆိုင်ရာနဲ့မျက်လုံးနဲ့ပတ်သက်သောယောဂဝိဒနာတို့ဖြစ်ပွားနိုင်ပါတယ်။တနင်္ဂနွေနံလုပ်ငန်းများအကျိုးပေးမကောင်းတတ်ပါဘူးညံတတ်ပါတယ်။အဆုအညံ့တွေပြေပျောက်ပြီးကောင်းကင်တွေရောက်လာစေဖို့ယရယာနေနေကတော့မွေးနေ့မနေ့9:09မိနစ်အချိန်မှာအပြာနုရောင်အဝတ်စားဝတ်ဆင်ပြီးကြာသပတေးနံဖျားမှာဒန်းညွန့်ကိုညွန့်ကတ်လှူပြီးတော့လူရာစုတောင်းပါဆက်လက်ပြီးတော့အင်္ဂါသားသမီးများအတွက်တနစ်စာ Horse Run ကိုဖတ်ကြားပေးမှာဖြစ်ပါတယ်။အင်္ဂါသားသမီးတွေဟာဒီနှစ်အတွင်းစိတ်ကူးနဲ့လက်တွေ့အကောင့်ထဲပေါ်ဆောင်ဖို့ရန်တင့်တော်ပြီးတော့လုပ်ငန်းသစ်များကိုလက်တွေ့ကြကြလှုပ်ဆောင်ရမှာအောင်မြင်ဖြစ်ထွန်းပါမယ်။စိတ်မှန်မာနဘဝံကိုရှော့ချပြီးစိတ်အင်အားကိုပြည့်ရဲကြွယ်ဝစွာအသုံးချတတ်ရင်တော့မိသည့်လုပ်ငန်းမှာမဆိုးအောင်မြင်မှုရနိုင်ပါမယ်။စားတော့ကုန်းစတိုးဆိုင်စားပေထုတ်ဝေရေးနဲ့ဆေးရုံဆေးပေကံဖွင့်လှစ်ခြင်းတို့မှာအကျိုးပေးပါမယ်။အခြေရေးမှာအဆင်မပြေမှုတွေကြုံတွေ့ရပါမယ်။မ
Madoda sa dwe twet than you muri, chung duya be melo, the be ma lumia bame. Pinyai by ma, say lilum muri, myane bame. Jemai by maro, ayon jo, libe nane, yodi muwi gendu kanzaya bame. Tao jane, bodo nina, da the miro ne, shea longe, a jew do long anima, a jew be bame. So nyane pi biao bi, gong any yala zebu, yeriani negaro, muini nene. ကိုနိုင်36မိနစ်အချိန်မှာယင်းကြီးဇင်းယောင်ဝစ်စင်ပြီးတော့ရာဦးနံဖျားမှာရွှေရင်အေးဆွန်းကလူပါလိုရာစုကိုလည်းတောင်းနိုင်ပါတယ်ဆက်လက်ပြီးတော့ဗုဒ္ဓဟူသာသမီးတွေအတွက်တနစ်စာဟောစရန်ကိုဖတ်ကြားပေးမှာဖြစ်ပါတယ်ဗုဒ္ဓဟူသာသမီးတွေဟာဒီနှစ်အတွင်းအလောက်ကန်ဟူသမျှအောင်မြင်ပြီးတော့အရောက်အဝယ်၌လိမ္မာပန်းနာသူဖြစ်ပါမယ်ပတ်ဝန်းကျင်နဲ့အမြဲအတိုက်ခံလုပ်နေရတဲ့သူဖြစ်
Mamasu, mea ya on sway, lola ne loda du, pipame. Tadami gang gongbame, tadami riga, lema yaja shivame. You are late, dimbo, lamu unubina longa, shwe brain longa ne, a jury, pibame. A dweko gong at dweja, ludagaru ye, piatanago, pishin pinaido du, pipame. Pinyai by ma, gang gongdo, nipipare. Madu nide, pinyaya miaswa, then you damn ya bame. Jamai Maro, Yen Jab, Banna, Abu Lounjin, Madoda Samuri, Jonya Dapare. Jadarin and Dadamiri, ne, a jubi, Kaumare. A so nyanny bibiabi, Kaungani Yala Sebu, Yeriani Negaro, Winnie Mene, Kuna is such a minute chama. Jau Nea, always sour, Sembido, Taujan and Payama, Mong Long, Gulong, Swanka Lui, Luyasu, Dauma. Celebi, Jadabri Dadmiri, a dreadness, a horse wrangle, Paja be my pibare. Jadabri Dadmiria, dinne a dre. Long and when Biatanamia, Dumatu on, Miabian Naimare. We go da Majivene, Sengin Loka Naimata, Long and Mia, Sempi Naimame. Nyambina Yama, Temiamu, Shidoleve, Binyai Maro, Sayama Mire, Dreja, Tabindaza, Mabimasive, Pianaimare. Langaza aboma, say pure mumuri, she lana mare. Mario, a tree corner, lime me that way. May sweet gown, eh, we jiri, son show mu, joyana mare. Jada rin and that meeting, eh, a jubi, maganda bao, nyanda bare. Buddha who, ingan and that meeting, eh, a jubi gown mare. Do ne cheat the loan, and not the yap, she nai mare. Nalone better be all with an are, kanzaya, nai mare. In chemi. Lea mirune, sasa biro, amu kene, jon duya dambare. A so nyanny, bi biao bi, gongani yala sevu, yeriani negaro, mwini, manet. Guna in a set conamine a chama. Nuni ya uisago wisin biro, denella, nan, payama, monkalame, sunka lui, luya suit down a mare. Sella biro, tauja da the midi, dread, and isa hosrango, paja be ma pibare. Dadamiriha, dinne a drink, kido, biro, siwa, shayama, omien dutemuri, shivame. Davimelo, kakere, kis and ego, majakana, jonduyabame. Chima, sambuen be melo, a manage chimian no dune, mason duyabe, shinaimare. Ino in a better biro, de you then a swiss eight jar, quequanine, chinati, jonduya, naimare. Liwet jen si tare, kisam yane, gadik cantare, kisam ya, ma omime, shida bare. Longan gangama, a quen ye goni, so show nangi, shibi melo. Say she di can be lokain me sueno, omye muri, tuta muri, yanai mame. A pure yamaga longe, e ye da longe, when someone says at all longani, a sim, be, chomui vale me, gongjuri, ya vale me. Pinyai maro, tu chunai marme. Jamaima, Lee, the late Tajin, Lake on Yoga, Dido Yoga Rogo, Kanzaya Naimare. A so nyanny bibiabi, Gongani Yala Zebu, Yeriani Negaro. We need Mene, Guna is such a minute a chama, we young with Sago with Simbi, Bodo Nampiama, Dihunyu, Gonyu, Galuy, Luya Sut Dama. Celebido, Sene Dadami, Mia Dread, and Nissa Hostrango, Paja Bema Piabare. Sunday that media, dinne a drain, long and how ma yazia she did a dream ya, bian ya bame. A goony beat at it may sweet jar,
Sibai Longamya to Che Lana Bame. Ain't I man, Mimi got Nale Mubide Dre, Alone Simbi Bame. Mimi ain't on bay yet, a swim yumya tamma. Kuni Maza Mumya, Jondria Bame. Tadamiri Zigane, Wanda Waya Drengomya, Jaya Bame. Mimi ne better be a shed away at June Kisam Yale, Jondria Tapare. Sene Dadamimya Ha, Tipa Gain Shibare. Jamai Maro. Kane ka oban yoga, gongai chin sare urina yoga re, kanzaya naimare. Lunge luye, buye dumya aninero, a chi yi ma, gangong du pibi. Midazu bonale mushire dune, sonzia tapare. Sete in morning jingle, a two gyu site de mare. Yemado de samuri, jodria de lu pibare. So nyeri pibiobi, gongani yala zebu, yerian inegaro. Mwini mnne ko nai che ma brao yang wisa go wisin bi di ningguni nan piya ma oon tamin suan ka lu bi ro lu ya su dao ma. Hoge baak miya, aku din set bhege ra ga ro, miya ma dhagri tatao dao yang shisit le gu ne dwe. Mandali duriya dhe dhanda ma din chan sa ma, konya dadami miya dwe, di nis sa hos rang go kao nao din set bhege ra piya baare. Jishu abhige jaare, pray that yao chen zirango, jesu tube tinshi barakmya.